မင်္ဂလာပါအားလုံးပဲမင်္ဂလာနနက်ခင်းပါဒီနေ့အားလုံးအတူတကွဘုရားမျက်မှောက်တော်မှာလာပြီးနှုတ်ကပတ်တော်ကိုခံယူခြင်းနဲ့မျက်မှောက်တော်ကိုတိုးဝင်ခြင်းအတွက်သင်ရဲ့စာငတ်ခြင်းအပေါ်မှာဘုရားသခင်သင်တတ်တာကိုကောင်းချီးပေးပါစေအသက်တာမှာတိုးပွားခြင်းအသက်တာမှာကြွယ်ဝခြင်းနဲ့တတ်တာမှာများပြားခြင်းတက်ရောက်လာပါစေမြုံနေတဲ့ဘဝကနေလွတ်မြောက်ပါစေတန့်နေတဲ့ဘဝကနေလွတ်မြောက်ပါစေကြံ့ကြာနေတဲ့ဘဝကနေလွတ်မြောက်ပါစေတိုးပွားတဲ့ဘဝတွေကိုကူးပြောင်းလာခွင့်ကူးပြောင်းခွင့်ကူးပြောင်းနိုင်သောဘုရားရဲ့ကျေးဇူးတော်သင်ပေါ်တက်ရောက်ပါစေ။ဘိသိက်ခြင်းသင်ပေါ်တက်ရောက်ပါစေ။ကျွန်တော်ဒီနေ့မှာတန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်သောဘိသိက်ဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်သောဘိသိက်ဒီဘိသိက်ခြင်းရဲ့အကြောင်းကိုဝင်ငါခြင်းပါတယ်။ဆရာဘိသိက်ကဘိသိက်ပဲပေါ့။ဘာဖြစ်လို့ဘိသိက်တီကိုဒီဘိသိက်ဟိုဘိသိက်လို့ဘာလို့ခွဲလဲ။ဘိသိက်ခြင်းမှာသူအမျိုးအစားတွေရှိတယ်ဘိသိက်ချင်းမှာသူ့ရဲ့ပမာဏရှိတယ်ဘိသိက်လို့ပြောလိုက်တဲ့အခါမှာအလုံးကအတူတူတော့မဟုတ်ဘိသိက်လို့ပြောလိုက်တဲ့အခါမှာအလုံးကပမာဏလည်းမတူတန်ရှင်းသောဝိညာဉ်တော်တော့တပါးတည်းပဲဒါမဲ့သူကဘိသိက်တော့ကွာတယ်ပမာဏကြတော့ကွာသွားပြီယေရှုခရစ်တော်အပေါ်မှာပေးတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိသိက်ကအတိုင်းအရှိမရှိပေးတယ်လို့ပြောတယ်ဒါပေမဲ့ယေရှုရဲ့ဘိသိက်ကတော့ကျန်တဲ့သူတွေနဲ့တော့မတူယေရှုထက်တာ၍ကြီးသောအမှုကိုပြုမယ်လို့သာယေရှုပြောခဲ့ပေမဲ့အမေဘိသိက်ရဲ့အတိုင်းအရှိကြတော့သခင်ယေရှုအပေါ်မှာရှိတဲ့ဘိသိက်ကတော့တမန်ကျမ်းစာထဲမှာပါတဲ့ဘေးလူတူတစ်ယောက်ကမှဒီဘိသိက်ပမာဏကိုရခဲ့တဲ့သူမရှိဘူးယေရှုရခဲ့တဲ့ဘိသိက်ချင်းကတော့ unlimited ဖြစ်ပါတယ် unlimited anointing ဒီဘိသိက်ကိုယေရှုကရခဲ့တယ်ဒါကြောင့်ဒီနေ့မှာဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်တော့ဘိသိက်ချင်းဒီဘိသိက်ကိုမပြောခင်မှာဘိသိက်ချင်းနဲ့ပတ်သက်တဲ့အခြေခံလေးတွေကိုအလုံးသိရအောင်အနေငယ်ပြောပြချင်တယ်။တန်ရှင်သောဝိညာဉ်တော်ဖရာရဲ့ဗိသိက်ကကဲတင်ခြင်းစရကတည်းကဗိသိက်ကစရပြီ။ယေရှုကိုမိမိသက်ခင်ကဲတင်ပိုင်ရှေဖြစ်ခေါ်ဖိတ်လက်ခံတဲ့သူကတန်ရှင်သောဝိညာဉ်တော်စတင်ကျင်းဝတ်တယ်။ဝိညာဉ်တော်ကတစိတ်ခတ်တယ်လို့ပြောတယ်ပြီးတော့ဝိညာဉ်တော်နဲ့ကျွန်တော်တို့ကိုဝိညာဉ်တော်ကိုဆက်ယံပေးတယ်လို့ခေါ်တယ်။အဲ့တော့ဗိသိက်ချင်းကယေရှုကိုရတာနဲ့ဝိညာဉ်တော်ကစပြီးတော့အလုပ်လုပ်နေပြီ။ဝိညာဉ်တော်စပြီးတစိတ်ခတ်ပြီဝိညာဉ်တော်ကျွန်တော်တို့ထဲမှာကျင်းဝတ်ပြီဒါပေမဲ့ပမာဏအရာပြောမယ်ဆိုရင် तू ကဝိညာဉ်တော်နဲ့တော့မပြည့်ဝသေးဘူးကယ်တင်ခြင်းလက်ခံလိုက်တဲ့သူတယောက်ကဝိညာဉ်တော်နဲ့လုံးဝမပြည့်ဝဘောနဂိမ်းဖြစ်တဲ့လူတယောက်ကဝိညာဉ်တော်ထဲမှာမွေးလာတာမှန်ပေမဲ့တန်ရှင်းသောဝိညာဉ်တော်နဲ့တော့မပြည့်ဝသေးဘူးသူ့ထဲမှာဘိသိက်မရှိဘူးလားလို့ပြောရင်တန်ရှင်းသောဝိညာဉ်တော်ရှိတဲ့သူကဘိသိက်ရှိပြီဒါပေမဲ့သူ့ရဲ့ပမာဏကနည်းသေးတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ဘိသိက်ဒီလူကရှိပေမဲ့သူ့ဘဝမှာလွှမ်းမိုးနိုင်တဲ့ထိုးဖောက်နိုင်တဲ့ breakthrough ပေါ့ထိုးဖောက်အောင်မြင်မှုတွေကိုယူဖို့အတွက်တော့သူကမလုံနိုင်သေးဘူးဘာဖြစ်လို့ဆိုတော့တန်ရှင်းသောဝိညာဉ်တော်ဘိသိက်နည်းနေလို့အဲ့တော့ဘိသိက်ချင်းမှာသူပမာဏတွေရှိတယ်။တမန်ကျမ်းစာထဲမှာရှိခဲ့တဲ့ဖျားလူတွေကလည်းတန်ရှင်းသောဝိညာဉ်တော်ဘိသိက်နဲ့အမှုထမ်းဆောင်ခဲ့တယ်။မတယောက်နဲ့တယောက်လုံနိုင်တဲ့အစွမ်းတွေကွာသွားတာဖျားဘိတ်တိတ်တဲ့ခန္ဓာကွာသွားတာလဲပါတယ်လို့ဘိတ်တိတ်တဲ့ပမာဏကွာသွားတာလဲပါတယ်ဒီနှစ်ခုမတူဘိတ်တိတ်တဲ့ပမာဏနဲ့ဘိတ်တိတ်တဲ့နေရာမတူဥပမာဒါဝိဒ်ကပရောဖက်ပြုတယ်အဲ့ဒါပရောဖက်ပြုဖို့ဘိတ်တိတ်တော့ရှိပေမဲ့ပရောဖက်အရာမှာတော့ဖျားမခေါ်ထားဘူးဒါဝိဒ်ကိုဒါဝိဒ်ကပရောဖက်တစ်တော့ဖြစ်ပေမဲ့ဒါဝိဒ်ကပရောဖက်မဟုတ်ဒါဝိဒ်ကရှင်ဘုရင်ဖြစ်တယ်ဘုရားသခင်သူ့ကိုခေါ်တဲ့ခေါ်ခြင်းကရှင်ဘုရင် office မှာအမှုတော်ဆောင်ဖို့ဗိသိက်ထားတာ။မအဲ့လိုပြောလို့ prophet မပြုနိုင်ဘူးလားဆိုတော့ prophet လည်းပြုနိုင်တယ်။ကြောက်တန်ရှင်းသောဝိညာဉ်တော်ဗိသိက်ရှိတဲ့အခါအနာငြင်းခြင်းဖြစ်တယ်၊ကြွယ်ဝခြင်းရှိတယ်၊နမိတ်လက္ခဏာဖြစ်တယ်၊ prophet ပြုနိုင်တယ်၊အခြားသောဘာသာစကားပြောနိုင်တယ်၊တန်ရှင်းသောဝိညာဉ်တော်ဗိသိက်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါအားလုံးတော့ဖြစ်နိုင်ပေမဲ့တဏှာရာမှာတော့ဘုရားသခင်ကသူ့ကိုအုပ်ချုပ်ဖို့အတွက်ခေါ်ထားတယ်။ဘာအလုံးတော့ဘုရားမခေါ်ဘူးလို့ဖို့။အဓိကခေါ်ထားတဲ့နေရာရှိတယ်။ကျွန်တော်ဒါဝိဒ်ကပရောဖက်ပြုဖို့အတွက်တန်ရှင်းသောဝိညာဉ်တော်ဗိသိက်ရှိပေမဲ့ပရောဖက်နေရာမှာတော့ဘုရားမခေါ်ရှင်ဘုရင်နေရာမှာခေါ်တယ်။ဒါပေမဲ့အလုံးနေရာအလုံးကိုလုတ်ခဲ့တဲ့ပုဂ္ဂိုလ်လုတ်ခဲ့တဲ့သူကတော့တူပဲရှိတယ်ယေရှုခရစ်တော်ဖြစ်တယ်။ယေရှုခရစ်တော်ကတော့ကဏ္ဍအလုံးကိုလုတ်ဖို့အတွက်ဘုရားသခင်သူ့ဗိသိက်တယ်။အကြောင်းအတိုင်းအရှိမရှိသူ့တော့မကန့်တထားဘူးတဲ့ဒါကြောင့်ယေရှုကတရက်ကြိမ်ရှင်ဘုရင်ကဲ့သို့ကြွလာအောင်မယ်ဒီလောကကြီးကို
Makanda tau. Jibrohi ketu aku leshi su down bini deh. Prophet ketu meji bama amu lo sange deh. Yesu jaro meyo no dini ama kore dini a tuap si deh lu. Makanda tau. Takin Yesu bama si deh pete cina. Akan ta mesi. Atain si mesi. Makanda tare pete cina si deh. Pete si deh dune mesi deh dua kuare. Pete si deh du. Long nai ne yari gu. Betul, mabar itu amal orang. Jauh bawah mah, mabshin naimu, pion ni ada tu dia. Betul, cuma sihir tu. Tapi seno, wujud no, betul sihir lah biso ye. Tanya si cene lodo mamo. Tanya swan ini ne, tanya kau ari ne lodo mamo. Betul cene lodo mah. Tapi awal loan tu kau ne lodo mah. Payment do pion saud dale betul lude. Tadi amlo zeruba pelau pion. Seruba belado yau lado nuga berdoa I amudi boche abjemu ana abjemu. Hode mea jadu ya biomla, mea acheni ya biomla, luin ayah biomla. Payment do pian saupodra melunai bulu tiya bime I amua boche abjemu ana abjemu ngau winyen do abjemu. Ada payday cingu biola. Ado payment do pian saunai nale payday lure. Ewing ini tiya orale payday lure. Ting osia lopu mega church ko ti thong bo le phaitai lo de namai lakana tia ho bwe ri lo bo le phaitai lo de win yin tai bwe win bo le phaitai lo de kana rai twa phaitai lo de tae ro saut da le phaitai lo de moshi khit ma tae ro saut de ka win yin no ne pi wa de tu wa be tae ro saut nai ne phaitai lo de da so yin jwe wa da le phaitai chin me si bwa yi lo bo le phaitai lo de Kena raya ro, bayi tay lude. Tapi ceno di ni ma pihon je ne haro. Eri tema ma, eri bayi tay cini te, mien eh, tusan eh, territory commander anwaiden. Winye ne ne meku ocho do bayi tay. Winye ne ne meku ocho turiya bayi tay. Eri bayi tay cini meisa cini. Bayi tay katian ne dia live matu. Moshe go media ne ayonga, ha ngaruh le prophet babe tu le prophet babe lu leve ni dek kama, piya babi oleh so tole ya sen ne ma, angin caw ne kune ma, meno pau ma le prophet silo sini, ay prophet yang ngah, ay mati juba yang ni ne popja me, tapi ngah cium Moshe uro matu ure, ngah kurai labi simja me, ngah cium Moshe uro nene le segari ne ngah mabi oro ure. Jenah tu dia lor, imam mati, hujubah yang dia lor, wah, imam gua anak biang buat, tunggal aku biang jalan, nama lelu. Ngah, elu moshi lor, nenek ni nampi orang lor, moshi ngah piang, ngah seni aku kahli piang lah. Kahli tenli, imam ti, imam hujubah yang dia bi nama lelu, so tak wenyi ya, terus neng dilu. Wenyi ya, level mian wah piang, tu sesan ni mampi piang lor, kurai sekali piang lor, kurai nale le sekali piang lor, hallelujah. Tengah hote teli mana, di teli mana, hua lim yang dia lim, ada mama nak piang bu selalau cia, mana piang naik tu, nak imat kuat taya, ubah yang nak kuat taya, hua le nama le dia le nama le, allah show tu ini tu, ada wini ye ama, payah tak mian ni lu, payah mian ni moshi ujar piat kia, ngatu nenera di ni mabiau ule, imat di ni double ni ni ubah yang ni ni hubung jadi di ni ngamabiau, ngatu piau ini kurai latin sabi piau mele, wini ya level mian ane, piat anjara luwe lah. Piyah sekarang pula dia ukhain ya bu pulu elah le. Piyah bahasa piyah le so. Prophet cintu ini nama dua orang le, kuai piyah le piyah. Beti pumien le tu so si de. Wenyen nenek mereka ocho tu beti ka, belu beti mule. Adi beti cingaro. Jangan tu dia nama tu. Terus jauh lagi. Adi ledu ya piyah orang le piyah. Siapa cakap piyah ni de? Mita sudah lagau. Nanyan do lagau, tu wilarai cima, tu ini ledu tu akau si baby, piang le pih melu cinya ye, ini ledu a piang le doa le, cinya lara luang cinya ni ne, payday si mesti ta cinya jarap, macam dek piang le lara jaro, payday si le tu piang ma piang le lara, ini sega, sama ribi asa kau barai cima, bata piang le, nanyan ye cini siwa cini tu accha bi akau si baby ramu bu, macam piang di cinya ye ne, jomu jadi si gua ngui dijane hoya me le. Piyasa kim pun piyara, ma pun piyara, ma bau. Tu main pebelai dah tawar piyam, main nomudiga kadi di be. Tu balu lesro. Tu wa ledu piang piade tu game changer piade. Di bete ga game changer anwaiden.
Pawin jin le du ye a chain ni de ko chain pin nai ne. Pyaung le pin nai ne bait dai myo. Ma nat pyan ba phit ma le ti de ha myo ma hoh bu. Naw la ma ba phit ma le naw 10 nit ma ba phit ma le ti da myo ma hoh. Ti de tu ma hoh bu. Pyaung pin nai ne bait dai shi de tu. Le du yi ko pyaung pin nai na. A la spiritual territorial commander anointing phit de. Wei nyin ne namait ko auk chout daw tu ro yi bait dai. Elisha ya ai bait dai ko ya da de. အဲကြောင့်မလို့ရေတွေမရှိခေါင်းပါငက်မွနေတဲ့ဘဝကြီးမှာအေလိရှဲစီကိုဘယင်သုံးပါလာတယ်သူတို့သိတယ်ငါတို့ကတော့ယုတ်လောကမှာဘယင်ဖြစ်ပေမဲ့တောက်မဲ့ရေကယုတ်လောကလာတာမဟုတ်ဘူးသူတို့သိတယ်ဝိညာဉ်လောကမှာအုပ်ချုပ်တဲ့သူဝိညာဉ်လောကကိုအောင်မြင်တဲ့လွှမ်းမိုးနိုင်တဲ့ပုံကောပဲယုတ်လောကမှာအဖြေပေးနိုင်ဆိုတာသိတယ်ကြောင့်ယုတ်လောကမှာဘလောက်ရာဓူးကြီးကြီးဝိညာဉ်လောကကိုလွှမ်းမိုးတဲ့အုပ်ချုပ်တဲ့သူရှိ ਉਹ တော့သူတို့လာပြီးတော့အကူညီတောင်းရတယ်အဖြေကရုပ်လောကရဲ့အရင်အမြစ်တွေရလက်တရားဝိညာဉ်လောကထိန်းချုပ်ထားတာဒီကဘာကြီးကိုဘုရားဖန်ဆင်းတဲ့ချင်းဘုရားအလင်းဖြစ်စေတစ်ပင်ပေါက်စေအဲဆိုဝိညာဉ်လောကရုပ်လောကကိုထိန်းချုပ်ထားတာတကယ်တော့ဝိညာဉ်လောကကိုအုပ်ချုပ်တဲ့သူဟာပဲရုပ်လောကရဲ့အဖြေဖြစ်တယ်ကြောင့်တင့်ဘဝမှာဝိညာဉ်လောကကိုအုပ်ချုပ်တဲ့ဘုရားလူတွေနဲ့တိကျွမ်းခြင်းအရေးကြီးတယ်ဖျားလူတွေရဲ့ကောင်းချီးပေးခြင်းကတိတ်အရေးကြီးတယ်။သူတို့တုံတင်နဲ့ဖျားသခင်ရဲ့နီးလန်းနေတဲ့အသက်ရှင်ခြင်းကတိတ်အရေးကြီးတယ်။ဒါသာမကောက်တန်ရှင်းသောဝိညာဉ်တော်ဘိတ်သိက်အောက်မှာဝန်ခံခြင်းကအရေးကြီးတယ်။ဝိညာဉ်လောကရုပ်လောကရဲ့အဖြေဖြစ်တယ်။အဲဒါကြောင့်မလို့ရုပ်လောကမှာအဖြေမရှိတဲ့သူတွေကဝိညာဉ်လောကရဲ့ကွန်မန်ဒါတွေရှိလို့သူတို့လာရတယ်။အုပ်ချုပ်သူတွေရှိလို့သူတို့ကပတ်စံပေးနိုင်လို့မဟုတ်ဘူး။ဝိညာဉ်နယ်ပယ်မှာအဲ့ပတ်စံတွေရုပ်လောကမှာရောက်လာဖို့အတွက်တကားဖွင့်နိုင်တဲ့သူတွေဖြစ်တယ်။တနိုင်ငံလုံးခေါင်းပါငက်ပြတ်နေတဲ့အချိန်မနှက်ပြန်ဒီအချိန်မှာဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်နိုင်ဖို့ဆိုတာကရုပ်လောကမှာပြောင်းလဲဖို့ကလေမီတင်ထိုင်ရအောင်မယ်ဆွေးနွေးရအောင်မယ်ပြောရအောင်မယ်ဘုရား territorial commander တွေကအဲ့လိုမလုပ်ဘူးဝိညာဉ်လောကမှာပဲသူတို့ကြင်ကြာလိုက်တာမနှက်ပြန်ဒီအချိန်ဟာဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်မယ်ရှမာရိတကားမှာဝယ်ရလိမ့်မယ်ဟာ तू ကဝိညာဉ်နဲ့ပဲကိုတကားဖွင့်လိုက်တာရုပ်လောကမှာစည်းဝယ်ပဲအခွင့်အရေးတွေကပေါ်လာတယ်။ထမင်းပြန်စားဖို့အခွင့်အရေးတွေကပေါ်လာတယ်။ခေါင်းပါနေတဲ့နိုင်ငံကျွဲဝါတဲ့နိုင်ငံပြန်ဖြစ်လာတယ်။ဘာတူကြောင့်လဲ။ဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်သူရဲ့ဘိတ်သိက်ကြောင့်ဒီဘိတ်သိက်ကိုနားလဲစေခြင်းနဲ့။ဒီဘိတ်သိက်ကိုတည်တဲ့သူတွေကသူတို့ရောက်လာရင်အပြောင်းလဲတွေနေရာယူလာတယ်။သူတို့ငြိမ်နေရင်လည်းအားလုံးငြိမ်တယ်။သူတို့လှုပ်ရှားရင်လည်းအားလုံးအပြောင်းလဲဖြစ်လာတယ်။အေလိရှဲဆိုရင်ထူးဆန်းတယ်။သူ့ရဲ့ဘိတ်သိက်ကငွေကြီးနဲ့ပတ်သက်ပြီးတော့ဖယားသူ့လေငွေကြီးနေနမိတ်ရဲ့ prophet နေရာမှာခေါ်တယ်။ကြောင့်ငွေကြီးဆိုတာတော့ဘိတ်သိက်တဲ့သူနဲ့အရန်ဆိုင်တယ်။ဘုရားတေချာရှင်းပြတယ်။ဘုရားသခင်ကဘာပြောလဲဆိုလို့ရှိရင်နှုတ်ကပတ်တော်ကဒီလိုပြောတယ်။ထာဝရဘုရားကိုယုံကြည်လို့တို့ပြုရင်တည်ကြည်ကြလိမ့်မယ်တဲ့။မဲ prophet ကိုတော့ယုံတော့တယ်တို့ပြုရင်ကျွယ်ဝမယ်တဲ့။အင်္ဂလိပ်ကျမ်းစာမှာ you shall prosper လို့ပြောထားတယ်ကျွယ်ဝမယ်တဲ့။ရာဇဝင်ကျောက်ဒုတိယဆောင်20အငယ်20မှာပရောဖက်ကိုကျွယ်ဝတဲ့အပိုင်းကြောင့်ဖခင်ငါ့ကိုယုံလို့လို့မပြောငါပရောဖက်ကိုယုံတယ်ကျွယ်ဝလိုက်မယ်ဒါဆိုရင်ပရောဖက်ကငွေကြီးနေနမိတ်ကိုအုပ်ချုပ်သူဘာဆိုငွေကြီးဆိုတာရုပ်လောကမှာရှိတာအဲ့ဒီငွေကြီးမြေကြီးနေပယ်ကိုကြောင့်ဖခင်အုပ်ချုပ်မဲ့အခွင့်အာဏာဖခင်သူ့လူတွေကိုပေးထားတာအဲ့တော့ပရောဖက်ကိုယုံနဲ့သူ့ကြီးညာရင်တကားပွင့်သွားလိမ့်မယ်တဲ့ဟာလေလုယာသူပြောတဲ့နီးလန်းနဲ့သူတကားတွေပွင့်လာမယ်အဲ့ကြောင့်အကျွေးရှိတဲ့မိန်းမကအေလိရှဲစီမှာလာပြီးတော့အကြံလာတောင်းတယ်ကျမကလေးနှစ်ယောက်ကိုသိမ်းသွားတော့မယ်အကျွေးရှင်ကဘာလုပ်ရမလဲအေလိရှေကပြောတယ်အဲ့ဒီစီတွေကိုသွားရောင်းလိုက်တယ်ပြီးအကျွေးဆက်ပြီးတော့ပို့တဲ့ဟာနဲ့မင်းနဲ့မင်းသားတွေအသက်ရှင်တယ်ဘာလုပ်လိုက်ပြီလဲအကျွေးတဲ့တောင်မှအကျွေးဘွားလွတ်မြောက်မဲ့နီလန်းကိုဝိညာဉ်နဲ့ပဲမှာအုပ်ချုပ်တဲ့သူဟာအဖြေပေးနိုင်တယ်ဣသရေလလူမျိုးတွေအဲဂုတုအင်ပါယာအောက်မှာကျွံဘွားမှာနှစ်ပေါင်းများစွာနေရတယ်မကြိုးစားလို့မဟုတ်ဘူးစကားတော့မပြောလို့မဟုတ်အခွင့်အရေးတွေမတောင်းဘူးလို့မဟုတ်အကုန်တောင်းဘူးတဲ့ကြိုက်တာလို့ဖာတော့မလွတ်ဘူးကြိုက်တာလို့ဒီအလုသမားဘဝပဲဒီစင်ရဲသားဘဝပဲဒီပင်မန်းတဲ့ဘဝဒီဘဝပဲမကြိုးစားလို့မဟုတ်ဘူးဝိညာဉ်နယ်ပယ်မှာကိုကချုပ်ခံတာရတာဝိညာဉ်နယ်ပယ်ရကဲဒီစီစဉ်ကုန်ပြီမင်းတို့လွတ်မြောက်ပြီလို့ကြေညာရင်အဲ့ဒီရုပ်လောကမှာလည်းအဲ့ဒီဘဝတွေကလွတ်မြောက်ပြီမင်းတို့ဒီ level မှာနေတဲ့ဘဝနေနောက် level တစ်ခုကိုဝိညာဉ်နယ်ပယ်မှာပြောင်းပြီလို့ပြောရင်အရုပ်လောကမှာလည်းနောက်တစ်ဆင့်ရောက်ပြီအဖြေကဝိညာဉ်နယ်ပယ်ထဲမှာအခက်တာဒီဝိညာဉ်နယ်ပယ်မှာချုံနှောင်ခံရတဲ့ Israel တွေကိုဝိညာဉ်နယ်ပယ်မှာလွတ်မြောက်ခြင်းပေးမဲ့
prophet lu ade territorial commander lu de phaya prophet moshi ko de moshi nga lu de ko ke lut bo nga sen la de min twa be pharao lak ka ni ke ya me moshi win twa de ba ri ne yin san ya le pharao ana ma shi de na waisa song atat pinya tat de waisa sia ri ne win yin tai pwe shin pyan ya de ဖိတ်တိတ် ਨੇ ပဲရှင်းနိုင်တယ်တိတယ်ဣတရေလာလူမျိုးတွေစင်းရဲတာခါနန်ပြည်မှာမနေရတာကျွံဘဝမှာနေရတာဒီဝိဇ္ဇာဆရာတွေရဲ့အတက်ပညာတွေနဲ့သူတို့ကိုဒီနေ့ဟိုအမျိုးမျိုးရဲတရားတွေခြေအမျိုးမျိုးအောက်လန်းပညာတွေနဲ့သူတို့ကိုချုပ်ကင်တာလို့အထက်လန်းပညာတွေနဲ့ချုပ်ကင်တာလို့ဒီလူတွေကဒီဘဝမှာရုပ်လောကမှာဒီဘဝကိုရောက်နေတာတကယ်တော့ဝိညာဉ်လောကတွေမှာခြိထားတာဒီလူတွေကိုရုပ်လောကမှာအဖြေမရှိဘူး ဝိညာဉ်လောကမှာခြိထားတာအဲ့တော့အဲ့ဒီဝိညာဉ်နယ်ပယ်ထဲမှာလွတ်မြောက်ဖို့အတွက်ဖျားလူတယောက်နေနဲ့ဗိသိက်ရှိတဲ့သူကပဲအဲ့လူတွေကိုကယ်လွတ်နိုင်တယ်ဗိသိက်ရှိတဲ့သူအဲ့ဝိညာဉ်နယ်ပယ်မှာနေရာသွားယူတယ်ဝိညာဉ်နယ်ပယ်မှာသူ့ရဲ့လှံကိုပစ်ချလိုက်တာမွေဖြစ်သွားတယ်အဲ့ဒီမွေကိုအမိကောက်ကင်လိုက်တဲ့အခါမှာမွေကအားမရှိဘူးမောရှိဘူးအန္တရာယ်မပြုတ်နိုင်အဲ့ဒါဝိဇ
ပွဲလုတ်တဲ့နောက်ဆုံးဖာရောဘာပြောရလဲအစ်စရေးတွေကိုချက်ချင်းထွက်သွားခိုင်းတယ်ထွက်သွားတော့လည်းငါနိုင်ငံကနေမိတ်လက္ခဏာ၁၀မျိုးပဲလုတ်တာဖာရောကနောက်ဆုံးအစ်စရေးတွေကိုကျုံဘဝကနေလွတ်ပေးလိုက်ရတယ်ဒါဆိုရင်လူတွေစင်းရဲတဲ့ဘဝလွတ်မြောက်ဖို့ဘာလို့နေလဲဗိသိတ်ရှိတဲ့သူကရောက်လာပြီဆိုရင်အဲ့ဒီအချုပ်နောက်အချီနောက်တွေကကြွကြကုန်တယ်ဒါကြောင့်မလို့ဟေရှာယတဆယ်၂၇မှာဒီလ
ဘိတ်တိတ်ချင်းအဖြစ်တပိုးတွေပျက်စီးရမယ်အာရှုရိရဲ့တပိုးတွေအာရှုရိအင်ပါရာကသူတို့ကိုခြေလှယ်ထားတဲ့တပိုးတွေကိုဘာအဖြစ်ပဲဖြတ်ပြစ်နိုင်လဲဆိုဘိတ်တိတ်ချင်းအဖြစ်ပဲဖြတ်ပြစ်နိုင်တယ်တန်ရှင်းတော့ဝိညာဉ်တော်ဘိတ်တိတ်ကဟုတ်ဒီဘိတ်တိတ်ကတော့ကယ်တင်ရေးရတဲ့အခါမှာငါ့မှာဝိညာဉ်တော်ရှိတယ်ကွာငါဝိညာဉ်တော်နဲ့တစိုက်ခတ်ပြီးသားကွာအဲ့လောက်မဟုတ်
matala di level ni nabi dokah yang ni tu dia ni ayi be. Tuh apa itu jauh nama le dah. Jangan lu cium ciri dia kamera terjadi. Yesus Kristus dia kering nyendi dia dia mui nyendi dia. Tanpa nama ni nasi dia dia. Biarlah apa itu cium nama le jauh. Apa itu ni betul ni nenek nenek le matiu luar gula matiu paham dia jauh. ธรรมะเจ้าจะตกลงตีชาชีไปเตยเชนเนี่ยอลุลุดาเยชูเราอัตตะ 3 ทำแม้ดีนมัยลักษณะอ่อเยชูเนี่ยတွေ့มาซะတွေ့တာเยชูอ่ะเตียฮ้อပြီးတဲ့ခါကျေးဇူးပဲเนาะပေတရုဖျားကောင်းကြီးပြေးပါစေအဲ့လိုမပြောเยชูอ่ะเปတရုမင်းလီကိုရေနဲ့ရရက်ကိုရွှေ့ပြီးတော့ပိုက်ကုန်ကိုချပြီးငါးတွေကိုအုပ်တယ်သူစကားနားထောင်ပြီးပစ်ချလိုက်တာငါလေနှစ်စင်းနှစ်လူမတက်အချားလေကိုတောင်မှအကူညီတောင်းရတယ်ဒါတော့ကျွယ်သွားတယ်ကျွယ်သွားခြင်းอ่ะเยชูရောက်လာတဲ့ခါမှာအဲ့ဒီကျွယ်သွားခ
တိတ်ထားတာကြီးမတူကြအောင်အချို့တွေရောက်လာရင်ငွေကြီးတွေရောက်လာတာဟာလေလုယာအချို့တွေရောက်လာတာနဲ့ဝေရခတ်တဲ့ဟာတွေပတ်စံရှင်းရခတ်မဲ့အရာတွေကလွယ်ကုန်တယ်သူတို့ရဲ့ဗိတ်တိတ်ကငွေကြီးနေပေကိုတကားဖွင့်ဖို့အတွက်လွယ်တယ်သူတို့ဗိတ်တိတ်ကဖေရအဲ့အတွက်တီးတန့်ခေါ်ထားတဲ့သူတွေရှိတယ်စီးပွားရေးသမားတွေလည်းသူတို့လက်တင်ဆုတောင်းအဲ့ကောင်းကြီးတွေတက်လာဖို့ကရဲလွယ်တယ်ဖျားစကားတကယ်နားထောင်နေသူတွေပေါ့ဖျားဆန့်ကျင်နေသူတွေကတော့ခတ်ဦးမှာပဲအများတန်းဓမ္မလေးအဲ့ဒီဗိသိက်တဲ့သူတွေကအဲ့ဒီလေတုထဲမှာအခွင့်အာဏာယူလာပြီဆိုရင်ကုမ္ပဏီဖြစ်ပါစေဘာဖြစ်ပါစေအချို့တွေကကုမ္ပဏီတွေကရက်နေတယ်ဘာဖြစ်လို့လဲဗိသိက်ချင်းကိုမှအခွင့်မပေးတာကိုယ့်ကိုစူးစမ်းပြီးကိုယ့်အုံနောက်နဲ့ကိုယ်လောက်တာဒီတိုင်းခံပေါ့တန်ရှင်းသောဝိညာဉ်တော်ဗိသိက်အောက်မှာ submit မလုပ်ဘူးsubmit မလုပ်ဘူး
Cenaru atenori, amurori, ewing geli longan ni lode durau. Beitei awma sembil luarre. Hongse usau ne durirau. Beitei awma sembil luar. Di dalam tu alu mian. Tengah dekali longan ni siwari, bahkisa nyakisa amyahibe. Tengah arari caro opya beitei ne masai udah. Ngapa ngasak ya bicara megua. Beitei awma sembil luarane melutai opya kuarre. Beitei awma sembil luarare komunine. Beitei awma sembil melutare komunia kuarre. Hallelujah. Bapak so, nasua cim, beritai kuci mah. Beritai awak mah sembilan luar dari komuni so, nasua ah di komuni itu tuan mati ni, bankrupt tuan lu ngaruh tenang ngaruh lemah. Tiada nasua dia mati ya. So beritai ku cawlu, beritai ku sembilan luar dari tujuh lane. So beritahu awak tu leh, ibu ngeli dia mah sakit hala. Oh di leh awak ngaya ulah Yesus cim ni ada ka, ngaria pika ke nilu mayau. Pesan ya, pika ke nilu mayau, show ku show lam. Bank kau ni, apa sahaja, will will lah ame. Hallelujah. Yesua teritorial komanda. Tak ada eri kali leye, si gan terkulung cina abida ngalabi. Yesu lara ne, apa sahaja, home tu jauh labi. Tak apa yang kau na, ini beria. Era beti cing, era beti cing. Acalu tu aga, tak kau ni abu cabe me. Tenyalung cusa panah, tak kau mah meyareti cabe me. Di komandari will labi suye. Tak apa yang kau nora, di ne beria. Eli sega, mau menjual lima laban eh, jere alulupi me. Nainga ngap sih sama jauh, eli jaya serema alulupi lah. Era ledu luar murara. Hallelujah, Hallelujah, Hallelujah. Eli aga, ngaku mesi bene, mau menjual ne, ni macam ne lupa lagi. Jadi udu orang tua kain alai dah. Tak ada apa cina lah. Mula menjual ro, ni lemba ro, kau nong cuit wah, bu, ai. Ya kaya, senyia, niya lepu, sa kongba, sa biuya, ma awmiya, sa jia, sa sa masih, jia masih, ada orang ilis ya biola dia, dia pun lemah, jia lawan, jia masih dah, biar jine lawan mana? Hallelujah, biar dia kena tema masih dah di sila jine, tema nausong jine lecang, biar dia pun lemah, lawan belai fulur, dia pun lemah, jia lawan cari jine, kau ni aji biang pun biar biar, Hallelujah, Hallelujah, terus lucen aji. Tak jangan tuan jiu music je ya, jiu music je de, jiu jiplin bawa je de. Jono wa, wujud ni nampi guna le de. Wujud ni mah, kane pada bi kau jilu jin, kane pada bi music je ya. Ini pada bi kau jilu jin, ini pada bi music je. Ada alam wa moyo ala ne tu dua dekapa itu ada. Ada upian pun ada na jiplin bawa balau le ne sain. Jiplin bawa teme la lau, teme tengah. Jiplin mama jela laun itu apa? Jiplin jawab dia. Hallelujah. Cepat dia ada di malau. Saya lemuin zau. Sui betau na. Di ni dia apa dia? Belum ada yang mau. Ya jin. Jiplin mama music la jaya. Hallelujah. Piyad kini music jaya. Piyad kini nainggal mama sayjual. La kabasi kata la paya. Hallelujah. Hallelujah. Dah jauh. Elish, Eliaga, hey, mau biang jua melu biang, jadi uru biang tuai, mau biang jua. Mau tinggi jauh lah de, mau biang jua cabe de. Dah, wingin ni nama aku ojo tu de, di bayi tegaro, syabar de. Tapi di bayi tegar le, sangan yang lain. Semuila prophet, tu kurang prophet, tu kurang ga di prophetit, ni nama aku ojo tu. Jauh semuila si de jua level lah de, alam prophet pikun. Tawai ko lapane tu dah mah semuila si de juara mah prophet itu ada. Prophet beribu ko, semuila lo doa cuite tu dah mah prophet beribu lah. Bapa lo le, ledu tu kulong tu a cile ojo utara. Eri bete, terus wilayah prophet tu Yesus dia alu alu pun luar. Cuma juba yang ya buka prophet beribu naik buka, metegak piya eri nebe mah bete de tu sila eri pawingin ledu de mah nirane lah, eraga luar mule. Era kuset, semuila biola mendiah ni biang ini prophet biola ini, cahana tu tu pilih ini, bablo le, payday kamenew, tu net tiga dah, di payday kah, dekah apa pun memenew, dekah apa pun, mem biang lep si menor, si biang apa si lari, di ne beria, dekah apa pun mau lelu elip si lari, era baca orang ni so, payday cinye awa silo, tanshen do wenye no payday kah, ya katengo, dekah apa pun do, ya apa si lari, dasuye di payday cinye pada biro, cenoru Pelu cahala orang lama le, di ledu deh ma, payah, terdua buat dua, pelu lama le.
အိုးပါတေတုံအိမ်မှာပရိညင်တက်တာရောက်တဲ့အခါဒါဝိကတိတယ်ပဝင်းကျင်ကနေတရင်ပြန်ကြားတယ်အိုးပါတေတုံအိမ်မှာပရိညင်တက်တာကိုးလာသွားထားတာစွိတုံးလာသွားထားတာရက်60အိုးပါတေတုံတအိမ်လုံးနဲ့အိမ်သူအိမ်သားနဲ့ရှိသမျှကောင်းကြီးဖြစ်တယ်အိုးပါတေတုံမဲ့ကောင်းကြီးတက်တာမဟုတ်တော့အိမ်သူအိမ်သားတွေကောင်းကြီးတက်တယ်အိမ်သူအိမ်သားပဲမဟုတ်အိမ်မှာရှိသမျှအားလုံးပစ္စည်းတွေတောင်မှအရင်အပေါ်စားဆိုဈေးက
Oba di dong ima peringin teta shida ne mesida kuare. Peringin teta malake nonga ne tongse ni de merudau. Hame peringin teta yau la de tong la ga piang le ni de. Kuare di de chenggong na ima. Lure dau ma sare sa tau de piang gong ne. Hallelujah. Ara bale so. Di peringin teta te la de le du pide. Di daime pite ga. Pia lure pia de gen pite de pia lure ha. Teru yau la e. Wenye ne me di de ka puene. อโจหลูฤตรุยောက်ไหลอนาจิ้งจิ้งนี่ปูผิดเดยินโนว่าอาจารย์อีไม่เปี่ยวไหลในหลูฤอ่ะตรุยောက်ไหลไอ้หลีฤฤมาอนาฤอ่ะเปี่ยวผู้ลွယ်ล่ะดิกูฤก็สุตองลงหมดปูตรุชิ่ญเฉ่ช่ายอยู่ไอ้မျိုးมากองจิผิดเดปิดาวกนาสรเสียชื่อเดวิญญาณเนี่ยมาตู้โพโจหลุตําแม่ตาดิวิญญาณเนี่ยไม่เยอุชุตุเวปิดาวกนามาลายหลูฤอ่ะอเยจี้เดวิญญาณไตปวยสู่ตู้ไม่ป่ายไม่ต่ายตู้ป่ามาต่ายเยเดบาบ่สรกองเกณฑ์เนี่ยไม่ม
ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဘုရားသမီးတွေကိုမကြောက်ဘူးလားတော့အဲ့လိုတော့မဟုတ်ဘူးဒါပေမဲ့နတ်ဆိုးတွေကဒီဘုရားလူတွေလာမှလွယ်လွယ်နဲ့ပြေးတာကွာတယ်ဟာလေလုယာယေရှုမလာခင်တော့ဗတ္တိဇံဆရာယောဟန်ရှိတာပဲဗိသိက်ရှိတာပဲမနတ်ဆိုးတွေမပြေးဘူးယေရှုရောက်လာတော့ချက်ချင်းလက်ကုန်တာနတ်ဆိုးတွေကမနေရဲဘူးအိမ်မြို့တွေမှာဘာကွာသွားလဲတန်ရှင်းသောဝိညာဉ်တော်ဗိသိက်ကွာသွားတာ ပိတ်တာဝကနာလာပြီဆိုရင်အဲ့မှာဝိညာဉ်တိုက်ပွဲတွေကအောင်းတယ်အဲ့မျိုးတွေကအရင်တုန်းကယုံကြည်သူနဲတာနဲ့ယုံကြည်သူတွေများလာတယ်အဲ့ဒီမျိုးတွေရွာတွေကမျိုးလုံးကျွတ်နိုးထမှုတွေဖြစ်လာတယ်အေးဝင်ဂေလိခရုစိတ်တွေကသူတို့ဝင်လာပြီးဆိုခရုစိတ်တွေလောက်ရလွယ်လာတယ်ခရုစိတ်တွေလောက်တဲ့အခါမှာလည်းလူအများကြီးစုဝေးလာတယ်နမိတ်လက္ခဏာတွေလည်းဖြစ်ဖို့လွယ်လာဘာလဲသူတို့ဘာလာလောက်တာလဲသူတို့
ကျွန်တော်ကြီးထွားခြင်းနဲ့ဆိုရင်ဂျွန်အာနော့ကိုအတင်းတော်မှာခြေလာချခိုင်းရဂျွန်အာနော့လာနင်းတဲ့အတင်းတော်တွေကမေဂါချက်ရှ်တွေဖြစ်ကုန်တယ်ယူနိုမေဂါချက်ရှ်ဖြစ်ဖို့မနေ့ပြုစုရတာခတ်တယ်ဒါပေမဲ့ဖျားဒီနေပေကိုတကားဖွင့်နေသူတွေရှိတယ်သူတို့ရောက်လာရင်တကားတွေကလွယ်လွယ်နဲ့ပွင့်တယ်ဟာလေလုယာဟာလေလုယာကြောင့်အချို့ပရိုဖက်နေပေမှာတကားလွယ်လွယ်နဲ့ပွင့်တယ်ဆရာကြီး ဘီရှော့ဘေးလ်ဟာမွန်ဆိုတာပရိုဖက်တင်နေပဲကျန်တဲ့သူတွေလည်းထရိနင်းနေဖွင့်တာပဲသူလည်းထရိနင်းဖွင့်တာအဲ့မဲ့သူထရိနင်းမှာကြောင့်ပရိုဖက်တွေကြီးပဲထွက်လာဘာဖြစ်လို့လဲသူ့အပေါ်မှာဘုရားအဲ့ဒီဘိသိက်ထားတာလားသူနဲ့ထိတွေ့သမျှပရိုဖက်ပြုတ်တယ်လားသူ့ဝိညာဉ်သားသမီးတွေကပရိုဖက်ဆူကျေးဇူးမှာအယမ်းထက်လာတယ်ရှမွေလနဲ့ထိတွေ့တဲ့သူတွေကပရိုဖက်ပြုတ်နိုင်တယ်လို့ပဲဒါကြ
ွင့်နေတယ်ခေါ်တာဒါ prophet နေရာမှာမခေါ်ပေမဲ့ prophetic အားဖြစ်တယ် calling ကတော့ king ဖြစ်တယ်အမေသွားတဲ့ lifestyle က prophetic lifestyle ရေးလေ prophesy လုပ်တာသူရေးတဲ့စာလံတချင်းတွေက prophetic sound တွေကြီးပဲယေရှုကြွလာမဲ့အကြောင်းတွေကြီးပဲအရန်ကို prophetic မှာမြင့်တယ်ဘာဖြစ်လို့လဲဒီ prophet အောက်မှာဆက်ခဲ့ကြလို့ prophetic nebe ကြီးကတကားဖွင့်သွားတယ် hallelujah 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 ဒီဖိတ်တိတ်တွေတင်ရနိုင်တယ်တင်တတ်တာမှာအဲ့ဒါရလာရင်အချို့ခတ်တာတွေကလွယ်လာလိမ့်မယ်။ဝိညာဉ်နယ်နမိတ်ကတင်တို့တုံ့ပြန်လာမယ်။ spiritual reaction လို့ခေါ်တယ်။ဝိညာဉ်နယ်ပြတင်တို့ကို react လုပ်လာလိမ့်မယ်။ပြန်တုံ့ပြန်လာမယ်။သူတို့ကြောက်ရင်ကြောက်ချောင်းပြလာမယ်။ဒါကြောင့်ကြည်ယေရှုခရစ်တော်ဂါဒရာပြည်ကိုသွားတယ်။လမ်းမှာမုန်တိုင်းတိုက်တယ်။အဲ့ဒါ spiritual reaction ။ဝိညာဉ်နယ်နမိတ်ကချက်ချင်းတုံ့ပြန်လာ။သူ့တော့အလားခံလို့မဖြစ်ဘူး။သူတို့သိတယ်။ဒါယေရှုလာရင်လေရုပြောင်းတော့မယ်။နတ်ဆိုးတွေထွက်သွားတော့မယ်။ကာဒရပီမှာအကြီးဆုံးနဲ့ပြေးတော့မယ်သိတယ်နတ်ဆိုးတွေရာသူတို့ကလည်းအဲ့ဒီဘိတ်သိက်ကိုတည်ဆောင်းတာ ఓ ဟာလေလုယာကျွန်တော်လည်းဒီနေ့တင်မှာပါဝင်နေတဲ့သူတွေပေါ်မှာခြင်းကြတယ်ငွေကြီးဆိုင်ရာနေပယ်တွေပြောင်းလဲတော့မယ်ငွေကြီးအခြေအနေတွေပြောင်းလဲတော့မယ်ငွေကြီးမှာတိုးပွားခြင်းတွေနေရာယူလာတော့မယ်ငွေကြီးမှာရဖို့ကြက်တဲနေတဲ့သူတွေရဲ့ဘဝလွယ်လွယ်နဲ့ကောင်းကြီးမင်္ဂလာစီးဆင်းလာတော့မယ်ဟာလေလုယာဒီနေပယ်ကိုကျွန်တော်ခြင်းကြတယ်ဒီနေပယ်ကိုကောင်းကြီးပေးတယ်မာခါထာရဘာဟာဆာယာရှာခါထာလာဘာဟင်ဒါလာဘာဟာဆာတာလေခန္ဒါလာဘာရှန်တာလာဘာယာ
ဖျားရှင်တင့်ကိုဒီနေ့မှာတကားဖွင့်ပေးမယ်ဘာကြောင့်လဲဆိုတော့တင်အဲ့ဒီလေတုတွေရောက်လာလို့တင်ဖျားသခင်ရဲ့မျက်မှောက်တော်ဒီနှုတ်ကပတ်တော်ဖျားဘိတ်သိမ့်တဲ့သူတွေရဲ့အစည်းဝေးမှာလာ join ခြင်းကိုကဘိတ်သိမ့်ကူးဆက်ပြီးသားကျွန်တော်မလေးရှားနိုင်ငံမှာတရားဟောပွဲတွေအများကြီးယူသွားခဲ့ကျွန်တော်အသက်လူငယ်ဘဝမှာတချို့လူတွေပြင်းပြီးမသွားအောင်သွားတော့ဆူတောင်းခံမှာမဟုတ်လို့လားသွားတော့အိဆရာနဲ့နှစ်ယောက်တည်းတွေ့ရမှာတွေ့ခွင့်ရအောင်ကိုကဘာမဟုတ်လို့လဲငါတို့သွားတော့အိဆရာကိုကျွန်တော်တို့လည်းသွားရင်တော့မှကျဲစရာမျိုးစိမ့်မရှိဘူးသွားမယ်လမ်းစိတ်တောင်အနိုင်နိုင်ဖြစ်တယ်ဒါပေမဲ့ငါအဲ့လေတူတဲကိုရအောင်သွားမယ်မဲ့မျိုးစိကျဲနိုင်တဲ့နေ့မှာတော့ကျဲပြီဒီတိုင်းမသွားဘူးဒါကြောင့်မလို့ရှောလူကငယ်သားကိုပြောတယ်ငါတို့ရှမွေလာကိုသွားတွေ့ရင်တဲ့သူ့ငါတို့သွားတွေ့တာအတွက်ငါတို့ဘဲအလှကိုလှူရမလဲသူတို့သိတယ်ဒါမျိုးစိကျဲရဆိုတာသိတယ်မကျွန်တော်အတိကအဲ့တုန်းကဘာမှပေးစရာမရှိတာသွားမယ်လမ်းစိတ်တောင်မနေစကတ်လားဒါမှရအောင်သွားတယ်လူတွေကအကြောင်းပြချက်အမျိုးမျိုးနဲ့ဟိုရောက်ရင်နေရာရမှာလားရှေ့ဆုံးတန်းရမှာလားဟိုဘေးမှမရအောင်ကျွန်တော်ခေါ်သွားတာအကုန်လုံးအပြင်မှာနေရတယ်ပရောဂျက်တာနဲ့ကြည့်ရတယ်ကိုကစာငတ်ပြီးကြည့်သူတို့ကမအောင်နိုင်ကိုကတကားလေးတသေးလေးဖွင့်တော့မှအဲ့ခမ်းမာတယ်ဝင်ဖို့ချောင်းပြီးဝင်တာကျွန်တော်စာငတ်ခဲ့တာဒီအားလုံးဖျားရှင်မြင်တယ်အဲ့ဒီဖိတ်သိမ့်ခြင်းကိုယူသွက်ခဲ့တယ်အဲ့ဒီဖိတ်သိမ့်ကိုစာငတ်တဲ့ခါဖျားသခင်ပေးတယ်ကျောင်းကျမ်းစာကကျွန်တော်တို့အားလုံးအတူတူကကြည့်စေချင်တယ်ဘယ်မှာလဲဆိုတစ်ကောအခန်းကြီး14ကိုကြည့်စေချင်တယ်တစ်ကောအခန်းကြီး14တစ်ကော14အငယ်1မှာချစ်ချင်းမြတ်တာကိုမိအောင်လိုက်ကြလို့ဝိညာဉ်စုကျေးဇူးတို့ကိုအလွန်အလိုရှိသည်တွင်ပရောဖက်ပြုရသောအခွင့်ကိုတာ၍လိုချင်သောစိတ်ရှိကြလော့တဲ့ဝိညာဉ်စုကျေးဇူးတွေအများကြီးတဲမှာတဲ့လိုချင်ရင်တဲ့ပရောဖက်စုကျေးဇူးကိုတာ၍လိုချင်ကြလော့တဲ့ကျန်တဲ့ဟာတွေကိုမလိုချင်တဲ့လို့မပြောတော့ပရောဖက်စုကျေးဇူးကိုပိုလိုချင်ကြပါအတိတ်ပေကပိုလိုချင်ရင်ရတယ်ဆိုတာပေါ်လူကတိလို့အဲ့ဒီပြဘိတ်သိမ့်ခြင်းဆိုတာကျွန်တော်တို့စာငတ်လို့ရတယ်ဘိတ်သိမ့်ခြင်းဆိုတာကျွန်တော်တို့စာငတ်မှုကိုမြင့်တင်ခြင်းအဖြစ်ရနိုင်တယ်ဆိုတာကိုပြောချင်တာအလိုရှိကြပါဆိုတာဘိတ်သိမ့်ခြင်းကမတော်တဆရောက်လာတာမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်စုယေရှုတွေကမတော်တဆအလကားရောက်လာမဟုတ်ဘူးအလိုရှိပါဆိုတဲ့သဘောကကျွန်တော်တို့ဘက်ကပြင်းပြတဲ့စိတ်ရှိရမယ်ဘိတ်သိမ့်နဲ့ပတ်သက်ပြီးတော့တာမန်လေးပဲလားတန်ရှင်းသောဝိညာဉ်တော်ရှိရုံဆိုပြီးတော့ကျမ်းပိုက်ကလေးနဲ့ပြယုံလောက်လား။တင်ကျမ်းပိုက်ပဲပြတာရှေလူကပြစရာမရှိဘူး။ငါကျွယ်ဝတယ်ဘမလဲ။အိုးခရစ်တော်စင်ရခန့်ကြီးရပြီငါတို့ကျွယ်ဝတယ်။ကျမ်းပိုက်ပဲပြအဲ့ဒါတော့ကျမ်းပိုက်အလွတ်မရ။လူကပြစရာမရှိဘူး။ခုနကဖတ်တော့ကျမ်းပိုက်ကအမှန်ကန်လူကကြောင့်သူများရှိရာကတ်နေရ။ဟာမဟုတ်ဘူး။ကျွန်တော်တို့ဘဝမှာကိုကပြစရာရှိရမယ်။ဒီတိုင်းပဲတန်ရှင်းသောဝိညာဉ်တော်စုယေရှုတွေမှာတဲ့။ပရောဖက်ပြုနိုင်ဖို့ပေါ်အလိုရှိပါဘုရားကပူဆောင်ငတ်ခိုင်းတယ်။ဒါဆိုရင်စုကျေးသူတွေအားလုံးတော့ဘုရားအသင်းကိုပေးနိုင်တယ်။မင်းတင်လိုချင်လုံးတဲ့ဟာနဲ့ပတ်သက်ရင်တော့တင်ဘက်ကစံနာပြင်းပြရတယ်။ပြင်းပြရင်စုကျေးသူရနိုင်တယ်ဆိုတာပေါလုကရှင်းပြနေတယ်။ဟာလေလုယာ။တာ၍အလိုရှိပါ။တာ၍လိုချင်သောစိတ်ရှိကြလို့လိုချင်သောစိတ်ရှိကြလို့လိုချင်သောစိတ်ရှိုံနဲ့မရနိုင်ဘူးဆိုပေါလုမပြောတော့ဘူး။လိုချင်သောစိတ်ရှိရနိုင်တယ်လို့ပေါလုကဒါကြောင့်ပြောနေတာ။ဟာလေလုယာဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွတ်တော်သူတို့ဒီမင်္ဂလာရှိတယ်အเจ้าမူကထိုသူတို့ဒီဝါပြောခြင်းတို့ရရကြလက်တဲ့ကြည်စာငတ်ရမယ်တဲ့ဖခင်ပြောထားပြီသားအာမင်ဒါကြောင့်ဒီစုဂျေစုကကျွန်တော်တို့စာငတ်ရတယ်ဒီဘိတ်သိမ့်ခြင်းဟာကျောင်းဒီနေပယ်တွေကိုကျွန်တော်လေးစာအုပ်တွေအတကုံဖတ်အဲ့ဒီနေပယ်တွေကိုအရန်လေ့လာအဲ့ဒီနေပယ်မှာအသက်ရှင်တဲ့ဖခင်လူတွေရဲ့အကြောင်းလေ့လာလိုက်ကြည့်ကျမ်းစာဥမာယေရှုဘလို့လုပ်လဲယေရှုဘလို့ပရောဖက်ပြုလဲယေရှုဘလို့အနာငြင်းငြင်းလုပ်လဲကြည်သူတို့ရဲ့ဒီနယ်နမိတ်ကိုသူတို့ဘလို့အုပ်ချုပ်တယ်လဲဘလို့ခြေလဲတဲ့ယေရှုကနေကြည်တယ်တမန်ကျမ်းစာကနေလေ့လာတယ်အပြင်လောကတွေမှာဒီနယ်ပယ်မှာသွားလာနေတဲ့ဖျားလူတွေကိုကြည်တယ်သူတို့ရှိမှဆူတောင်းခံတယ်သူတို့ပွဲတွေသွားအယံယူသူစာငတ်စာငတ်စာငတ်ရင်းနဲ့ဘဝမှာကိုယ်လက်ရောက်လာတယ်ဟာလေလုယာကိုယ်လက်ရောက်လာတယ်ဒါဟာစာငတ်မှုနဲ့ဆိုင်တယ်ချိုးတွေမှာပြင်းပြမှုမရှိအယံပြင်းကြတယ်ချိုးပုံမှန်ပဲဘဝမှာအနောက်နှစ်နှစ်သုံးနှစ်အတွင်းဘာဖြစ်လာမလဲဘာဖြစ်လာအောင်စက်ကက်မယ်ဆိုတာအဲ့စိတ်လည်းမရှိဘူးဒီတိုင်းပဲပုံမှန်လေးပဲဘဝမှာစိတ်ဆိုးလိုက်စိတ်ကောက်လိုက်ပြန်ချောလိုက်ပြန်ကောင်းသွားလိုက်အေးစစ်စစ်ပဲတို့ဘဝတာယာနေတယ်ကျွန်တော်ဘဝမှာတော့အဲ့လိုမရဘူးဟာလေလုယာအဲ့လိုစိတ်ဆိုးနေဖို့ဟိုတယောက်ကိုမချေမနှက်ဖြစ်နေဖို့အချိန်မရှိဘူးဘဝမှာငါ
ကောင်းကြီးရမှာဖြစ်မယ်ငါတိုးတက်မှာဖြစ်မယ်ငါ territorial commander ဖြစ်တယ်ငါဆက်ကမယ်ပြင်းပြမှုတွေနဲ့သွားရတယ်တင်းတတာပြင်းပြမှုတွေနဲ့သွားဖို့အတွက်ဒီနေ့ဆုံးဖြတ်ချက်ချပါတောက်လောင်မှုတွေနဲ့ပေါ်လူကပြေးရတော့လမ်းအသကုံပြေးလုံးလို့ဘေးကလူတွေဘာပြောလဲတော့မကြားလိုက်ပန်းဝင်ဖို့အတွက်အာယုံဆိုင်နေလို့ hallelujah တဲ့အာယုံအရန်ဆိုင်ပါဘိတ်သိမ့်ခြင်းအတွက်အာယုံဆိုင်ပါဒီတကူဘိတ်သိမ့်တဲ့လေထုတွေကိုအပြောင်းလဲလုတ်ပစ်တဲ့ဘိတ်သိမ့်မျိုးသွားပါကျွန်တော်တို့ဘက်ကစာငတ်ရမယ်နှစ်တစ်ချက်ဘယ်လိုဘိတ်သိမ့်တက်လာနိုင်တယ်လဲနမနှစ်ချက်ကတော့ကျွန်တော်တို့အဲ့ဒီဘိတ်သိမ့်နဲ့သွားနေတဲ့သူတွေကို honor လုပ်ရတယ် honor လုပ်တယ်ဆိုတဲ့အခါမှာနံပါတ်1တစ်ချက်ကအတိအမှတ်ပြုရမယ်သူ့မှာအဲ့ဒီဘိတ်သိမ့်ရှိတယ်ဆိုတာယေရှုမှာအဲ့ဒီဘိတ်သိမ့်ရှိတယ်ဆိုတာကိုနာဇရက်မြို့သားတွေကအတိအမှတ်မပြုလက်သမားပဲအတိအမှတ်ပြုတာဒါ anointed man မခေါ်ပါနဲ့တဲ့သူငါတို့မြို့ငါတို့ယွာတယောက်ပါငငယ်တော့လက်သမားလုပ်တဲ့အိမ်မှာဟိုတလောကတန်လာရိုက်သွားတယ်တယောက်မလားမှတ်မိပါသေးအဲ့တုန်းကစကားအေးအေးလေးနဲ့ပါလူတွေကအတိအမှတ်မပြု anointed man လို့အတိအမှတ်ပြုအချို့လူတွေမနှိမ့်ချနိုင်ဘူးဖျားသုံးနေတဲ့သူတယောက်တကယ်ဝန်မခံမေးနိုင်ဘူးသူတို့ဘဝမှာဒီလူအားနည်းချက်တွေကိုလိုက်ရှာပြီးလိုက်ဖွာဖို့ပဲစဉ်းစားတော့ဘဝဘယ်တော့မှအဲ့ဒီဘိတ်တွေကသူတို့ဘုံမရောက်လာကြောင့်မလို့ honor ဂုံပြုလေးစားခြင်းအဲ့လူတွေကအဲ့ဘိတ်သိက်ကူဆက်တယ်ဒါကြောင့်ကျွန်တော်လဲဝင်ငားခဲ့ဘူးတယ်မထီမဲ့မြင်ပြုသောသူတွေရဲ့အစည်းအဝေးမှာမထိုင်နဲ့အထင်မြင်သေးတဲ့ဇာတ်တွေပဲပြောတတ်တဲ့သူတွေနဲ့မပေါင်းနဲ့ဖခင်အစည်းအဝေးမထိုင်နဲ့ဆိုတာအဲ့လူတွေကအစည်းအဝေးကိုလှုပ်တာဟိုလူကဟိုလူကမကောင်းကြောင်းဒီလူကလူရောအထင်သေးအမြင်သေးသူတို့မှအပြည့်ရှိတယ်သူဘိတ်သိက်တယ်တော့အဲဘိတ်တာဘိတ်သိက်တာပါကွာဒါပဲမဲ့နောက်ကအထင်သေးတဲ့ဟာနှစ်နာရီအရှေ့ကဘိတ်တာဘိတ်သိက်တာပါကွာဆိုတာနှစ်မိနစ်တောင်မပြည့်ဘူးပြောတာအနောက်ကနှစ်နာရီလောက်အဲ့ဒီလူတွေကမတိုးမကောင်းစားဘူးဒီဘဝဒီအခြေအနေမှာပဲတန့်သွားတယ်ဒါမဲ့လူတွေကိုကောင်းကြီးပေးတတ်တဲ့သူတွေလူတွေကိုထင်ကြီးပေးနိုင်တဲ့သူတွေဂုံပြုတ်ပေးနိုင်တဲ့သူတွေလေးစားပေးနိုင်တဲ့သူတွေအဲ့ဒီလူတွေရဲ့မြို့ရွာတွေကကောင်းကြီးဖြစ်တယ်အဲ့လူတွေကကောင်းကြီးတက်တယ်ယေရှုခရစ်တော်နာဇရက်မြို့ကိုသွားနာဇရက်မြို့မှာယေရှုကပြောတယ်နာဇရက်ကသူတွေကိုတခါလေးဆုံးမတယ်ပရောဖက်ကတဲ့မိမိနေရင်းအရက်ကလွယ်ပြီးကျန်တဲ့နေရာမှာမျက်နှာသာရတယ်ဟာထိုသူတို့ကိုဆိုတယ်တဲ့အဲ့အထင်မကြီးတဲ့သူတွေတခါလေးတောင်ပြောခဲ့လိုက်တာမင်းတို့သာအထင်သေးရတယ်ဟိုဘက်မြို့မှာဆိုအဲ့လိုမဆက်ဆံအောင်လဲမင်းတို့တခါလေးပြောတာဟာလေလုယာမင်းတို့အဲ့လိုဆက်ဆံနိုင်ငါနှိမ့်သွားလို့မဟုတ်ဘူးငါဟိုဘက်ငါကပီရန်တောင်သွားရင်လည်းငါရုပ်မှတ်မိကြတယ်အားလုံးကငါလာပြီဆိုတာနဲ့မျက်နှာမှတ်မိတာနဲ့တရွာလုံးသွားခေါ်လာတာအဝိကလေးပဲလာတုတ်ခိုင်းတာအမအမှန်ကန်ကြီးအိမ်ပြန်လာအိမ်ရလူတွေအထင်မကြီးဘူးနာဇရက်ကအဖွဲတွေအထင်မကြီးကြအဲ့မြို့မှာနမိတ်လက္ခဏာမလုပ်ဘူးတဲ့ယေရှုကအဲ့မြို့မှာထူးဆန်းတဲ့နမိတ်လက္ခဏာတွေကိုမပြဘူးတဲ့အဲ့လူတွေကနေနိုင်ရင်ကောင်းကြီးရှုံးတယ်ဘာကြောင့်ဗိတ်သိမ့်မရလဲအထင်မကြီးတတ်လို့မလေးစားလို့ dishonor သမားတွေအဲ့လူတွေကမတက်လာဘူးဗိတ်သိမ့်ပထမချက်စာငတ်ရမယ်ဒုတိယချက်ကကျွန်တော်လေးစားတတ်အတိအမှတ်ပြုရမယ်ဒီဘိတ်သိက်ကိုကျွန်တော်တတိယအချက်တတိယအချက်ကတော့ submit လုပ်တတ်ရမယ်အဲ့ဒီဘိတ်သိက်ချင်းအောက်မှာဝန်ခံတတ်ရတယ်သင်ဘာလုပ်နေလဲသင်လုပ်ငန်းပဲလုပ်လို့ဘာပဲလုပ်လို့သင်ရဲ့နေရာပတ်ဝန်းကျင်မှာအဲ့ဒါကြီးလွှမ်းမိုးလာခြင်းသင်အဲ့ဒါကို submit လုပ်လိုက်အချို့က submit မလုပ်ဘူးအချို့ကတဘွာလုံးမပြေးသေးဘူးအချို့အပိုင်းလေးတွေပဲ submit လုပ်တာတကယ် submit မလုပ်ဘိတ်သိက်ချင်းကိုတကယ် submit မလုပ်ဘူးကျွန်တော်တို့မတိုးတက်ဘူးဘိတ်သိက်ချင်းကိုတရားရာခိုင်နှုန်း submit လုပ်ထားတဲ့သူနဲ့ဘိတ်သိက်ချင်းကို200ခိုင်နှုန်းလောက်ပဲ submit လုပ်တဲ့သူကလေကွာတော့ကွာသွားမှာအရန်ကွာသွားလိမ့်မယ်98000ခိုင်နှုန်းကတင်ရဆရာကြီးပဲရှင်ဘရင်တွေကဘိတ်သိက်ချင်းအောက်မှာဓမ္မဟောင်းကာလမှာဖျားလူတွေရှိမှလာဝင်ခံတဲ့က 100% submit လုပ်တာတိုင်းပြည်ကိစ္စပဲသူတို့ဖြေရှင်မဟုတ်ဘူးသူကဖျားလူသူဘိတ်သိက်အောင်မှာငါတို့ဝန်ခံထားတယ်အဲ့ခါမှာတိတာတယ်အပြောင်းလဲတွေဖြစ်တယ်မဟုတ်ဆိုးမှအကျွေးကိစ္စတော့မှဖျားလူဒီဖျားလူရဲ့ဘိတ်သိက်နဲ့ဒီရွေးချယ်ရမယ်အဲ့ဒီဘိတ်သိက်အောင်မှာဝန်ခံပြီးဖြေရှင်းမယ်ဝန်ခံတာလေဝန်ခံတတ်ဖို့လိုတာပေါ့နော်အချို့အကျွေးချယ်ဖို့ဆိုတော့အဲ့ကိစ္စဆိုတော့ဝန်ခံမယ်အမေအချို့ကဘယ်လိုဝန်ခံရလဲ submit ဘယ်လိုလုပ်လဲသူတို့နားမလဲဘူး submit လုပ်ရမယ်ကျွန်တော်တို့ဝန်ခံခြင်းအဲ့အောက်မှာကျွန်တော်တို့စက်ကလိုက်ခြင်းဟာလေလုယာဟာလေလုယာလာကာဘာရှိခါယာဒီနေ့နားထောင်နေတဲ့သူများသင်ဘယ်နယ်ပယ်တွေမှာ breakthrough လုပ်နေလဲသင်ဘုရားသခင်ရဲ့ဘိတ်သိက် territorial commander တွေအောက်မှာစက်ကပါ
အဲ့ဒီနေပယ်မှာအပြောင်းလဲတွေဖြစ်မယ်။ဘုရားကလေအချို့ကိစ္စတွေသူ့ရဲ့ general တွေကိုဖြည့်ရှင်းဖို့ခန့်ထားတယ်။တင်သွားမလုပ်နဲ့။ကျွန်တော်ခုနပြောသူပဲအတင်းတော်ကြီးထွားမယ့်ကိစ္စဘုရား general ကို6ရက်တည့်ရနင်းခိုင်းတာနဲ့တင်ဆယ်နှစ်လောက်တာနဲ့ကမတူဘူးကွာ။တညာလုံးစ조사ဖမ်းတာနဲ့ဘုရားသခင်ရဲ့ဗိတ်သိက်ထားတဲ့ခရစ်တော်ကိုယ်တိုင်ကရေနဲ့ရာအရက်ကိုရွှေ့ပြီးပိုက်ကုန်ချပြီးငါးရီအုပ်တခေါနဲ့အရန်ကွာတယ်။တမိနစ်နဲ့တရက်ကွာတယ်။တညာလုံးနဲ့တမိနစ်အရန်ကွာတယ်။တမိနစ်ထဲနဲ့ငါးတွေကအများကြီးတိုးလာတာဘာကွာသွားလဲဘိတ်သိက်ချင်းကကွာသွားတာအဖြစ်ဟာလေလုယာဟာလေလုယာအချို့လူတွေရဲ့ဘဝတွေအချို့တွေသဘောပေါက်ခြင်းအပြင်အချို့တွေရဲ့လုပ်ငန်းတွေကုမ္ပဏီတွေ business တွေစီးပွားတွေမှာအစနေနမိတ်အတီးတီးဟာတိုးပွားလာတော့မယ်ဘာကြောင့်လဲဆိုတော့ submit ကြောင့်ဝန်ခံခြင်းကြောင့် anointing ကြောင့်ဘိတ်သိက်ခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ကပဲအဖြစ်ဖြစ်တယ်ဒါကြောင့်ဝန်ခံပါဝင်ခံရင်သင်ကိုယ်တိုင်အခွင့်အာဏာတက်လာတယ်။ဒါ우ဓမ္မသက်အခန်းကြီး၈မှာတက်မှုကသဘောပေါက်တယ်။ကျွန်တော်ကယောမရှင်ဘုရင်ရဲ့အောက်မှာအမှုထမ်းတဲ့သူတယ်။ကျွန်တော်ကိုယ်တိုင်ကအခွင့်အာဏာအောက်မှာဝင်ခံတဲ့အတွက်ကျွန်တော်အောက်မှာရှိတဲ့သူတွေကကျွန်တော်ရဲ့အခွင့်အာဏာကိုနားထောင်ကြတယ်။အခွင့်အာဏာဘုရားရတယ်။အခွင့်အာဏာဝင်ခံခြင်းရလာတယ်။ဒီတိုင်းပဲသင်လည်းအခွင့်အာဏာဘုရားလာမယ်။ဘလောက်ဝင်ခံတယ်လဲနဲ့ဆိုင်တယ်။ဟာလေလုယာ။အဲ့လူတွေကအခွင့်အာဏာတက်လာတယ်။ anointing တက်လာတယ်။သူတို့က game changer တွေဖြစ်တယ်အပြောင်းလဲတွေလုပ်လိုက်မယ် hallelujah နောက်ဆုံးเนาะကျွန်တော်တို့နံပါတ်4အဆင့်ဒီအဆင့်နဲ့ကျွန်တော်အဆုံးသတ်ခြင်းတယ်သင် territorial commander anointing သင်ကိုယ်တိုင် increase ဖြစ်လာခြင်းတယ်သင်ကိုယ်တိုင်အဲ့နေပယ်တွေကိုလွှမ်းမိုးခြင်းတယ်အောင်မြင်ခြင်းတယ်အပြောင်းလဲလုပ်ခြင်းတယ်ဆိုရင်သင်အတ္တမှာသင်ဘလောက်ဆူတောင်းတယ်လဲနဲ့ဆိုင်တယ်သင်ဆူတောင်းရမယ်မတော်တဆရောက်လာတာမဟုတ်ဒါတွေကဒါရတကယ်စက်ကက်ချင်းအဖြစ်ရောက်လာတာအချို့တွေကအသေးစားငတ်တယ်လိုချင်တယ်ဒါပေမဲ့အဲ့အတွက်စက်ကက်မှုမရှိဘူးအစာရှောင်ခြင်းမရှိဘူးဆူတောင်းခြင်းမရှိဘူးယေရှုကနှဆိုးဆွဲတဲ့သူလာရှင်းတာနဲ့တပည့်တွေရှင်းတာမတူကွာတယ်တပည့်တွေဝိုင်းရှင်းတာမထွက်ဘူးနဲ့ကယေရှုရောက်လာရင်လွယ်လွယ်နဲ့ထွက်တယ်တကယ်ဝသား9ယောက်ကနှဆိုးရှင်းတယ်နှဆိုးမထွက်ဘူးနှဆိုးကတော့ပြောသွားသေးတယ်ပေါလုနဲ့ယေရှုဆိုရင်တော့ပြေးမယ်တဲ့ပေါလုနဲ့ယေရှုအတီးရမင်းတို့ငါမသိဘူးတဲ့သူတို့ကဒီဝိညာဉ်နဲ့နမိတ်ကိုခြေလှယ်နေတဲ့သူတွေအဲ့ဒီမြို့အေးဖတ်မြို့မှာရှိတဲ့နတ်တရားပေါလုကိုသိတယ်လန့်တယ်ပေါလုပြန်လာမှတော့ကြောက်တယ်သူတို့သိတယ်ဘာလို့ဆိုသူတို့ရဲ့ဗိတ်သိက်ကြောင့်သူတို့ရဲ့ဗိတ်သိက်ရဲ့ effect ကပေါလုတုံးတဲ့လက်ကင်ပေါ်ကိုပို့လိုက်ရင်တော့မှနတ်ဆိုးတွေထွက်ပြေးကြတယ်နတ်ဆိုးတွေကပြေးကြတယ်ယောဂါတွေကထွက်ပြေးကြတယ် hallelujah ဘာအဖြစ်ရတာလဲအစာရှောင်ဆူတောင်းခြင်းကအရေးကြီးတယ်ယေရှုခရစ်တော်ကဗိတ်သိက်ခြင်းကိုအစာရှောင်ဆူတောင်းခြင်းစက္ကပ်ပြီးမှပဲဒီတကိုးနမိတ်လက္ခဏာနဲ့သွားတယ်အချို့ကယော်ဒန်မြစ်မှာပဲပြီးသွားပြီထင်တာယော်ဒန်မြစ်မှာမပြီးလို့သူရက်40အစာရှောင်ဝင်တာဟာလေလုယာရက်40အစာရှောင်ဝင်ပြီးပြန်ထွက်လာတဲ့အခါဂါလီလဲပြည်ကိုတကိုးနဲ့ပြန်တယ်လို့ကျမ်းစာမှတ်တမ်းတင်ထားတယ်သင်တတားထဲမှာတန်ရှင်းသောဝိညာဉ်တော်ဘိတ်သိက်တိုးပွားခြင်းရယ်စုမြများတောင်းပါအစာရှောင်ပါစုမြများတောင်းပါအဲ့လူတွေကဘိတ်သိက်တက်လာတယ်ကြောက်ဒီ၄စင်စလုံးတော့လောက်ရမယ်ဒီ၄စင်စလုံးတော့လောက်ရမယ် hallelujah raka sa thala ba ya အဲ့၄စင်စလုံးကသင်ဖို့အပြောင်းလဲဖြစ်စေလိမ့်မယ် shandara ba hi thala ba ya raka sa thala ba ya thank you lord jesus thank you lord jesus ဒီမှာရှိတဲ့သူများသင်တတ်တာအပြောင်းလဲဖြစ်မယ်သင်တတ်တာမှအပြောင်းလဲဖြစ်မယ်သင်တတ်တာကိုဘုရားသခင်က changing လုပ်မယ်ဒီကာလမှာ transform လုပ်မယ် raba shi khala ba တန်ရှင်းသောဝိညာဉ်တော်ပိတ်သိမ့်နဲ့သွားဖို့တော့ဆုံးဖြတ်ချက်ချဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်တော့ဘိတ်သိက်အဲ့ဒီဘိတ်သိက်ရပါစေအဲ့ဒီဘိတ်သိက်နဲ့အဲ့ဒီဘိတ်သိက်ထဲမှာရှောက်လန်းတော်သူများဖြစ်ပါစေယေရှုပြားနာမနဲ့ကောင်းချီးပေးတယ်ခဏလောက်အသက်တာတည်တည်ကိုဆက်ကပ်ရအောင်ဟိုရာမရှာတာခါရလာပါဟီရာဘဟာဆန်တာလာပါခိုရာဘရှန်တာရပါဒီမှာရှိတဲ့မိတ်ဆွေတွေအားလုံးဟာဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်တော်ဘိတ်သိက်တို့ရပါစေယေရှုနာမနဲ့တို့ပေါ်မှာကောင်းချီးပေးပါတယ်တို့ရဲ့အသက်တာကိုဖျားနဲ့တကယ်ဆက်ကပ်ပြီးတော့ဒီစုယေရှုဒီတကိုးပြင်းပြတော်သူများဖြစ်ပါစေဘိတ်သိက်ခြင်းကိုပြင်းပြဆာငတ်တော်သူများဖြစ်ပါစေ။ယေရှုနာမနဲ့ကောင်းချီးပေးတယ်။တကယ်နယ်နမိတ်တွေကိုချိန်ပြနိုင်တဲ့သူ၊အပြောင်းလဲလုပ်နိုင်တော်သူ၊လေထုတွေကိုပြောင်းလဲပြနိုင်တဲ့သူများဖြစ်ပါစေ။ယေရှုခရစ်တော်နာမနဲ့အဲ့ဒီဘိတ်သိက်ကိုချိန်ညားတယ်။ဆေလွတ်ပါတယ်။သခင်ယေရှုနာမနဲ့ကောင်းချီးပေးလျက်ဆက်ကပ်အနံလျက်ဆုတောင်းပါတယ်အဖဖျားရှင်။အာမင်။ရောက်တိုင်းတက်တာပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။